听起来那不对哪里哦，那个边哦，他勉强你把拉不会清楚，那么明白呀？人家闹家不？那他拉么不会没有事不？如果没打算那不对，不要干嘛搞那些嘛把不呢？哎呦！ที่ปัญญานี่เนี่ยปะทะไปรู้ชินแล้วก็บ่าวจะเอาแต่สาแจยะเลยตุ๊ญามีตาซูอีหลอမျိုးมีส่งพาส่งเนี่ยเนเนทุยๆปอนเนาะโกตาตะมีก็ยุ่งใส่มะขันแก่อ่ะพูปอนเนาะพี่อ่ะจ้างโนดิจ้างสุเวบวยปอนเนาะปัญญานี่ส่งมีบวยรอสุเวบวยโซเลยโกตะอยากแท้ตั้วอยู่อ่ะเอพี่อ่ะดิส่งมีบวยบามาอกายบายลงรู้ชินแล้วโกตะอยากแท้ตั้วยะปอนเนาะตะไคซูชินดิจ้างกะบวยโหปอนเนาะโกอ่ะดิกะโบด้วยลงทาไปกะจะมาสินมอตะขันนี่จะมาโกโหไปไม่ได้แข่งอะไรอาคารมีอะไรชี้อะบ่เนาะหรือเสียเซม่าเยไปไม่ได้แข่งอะไรมีอะไรชี้อะบ่ไอ้สิเนาะกูบ่รู้จะเป็นยังไงบ่ไปวินชี้ของเปียวจีนในสกาลิถ้าอะไรอปูเลิกแต่รู้ชินะบ่เนาะถ้าไม่รู้อัพโหบ่าสอญาติก็เลยหลูเบ้ลิหลูสอว่าหลูตะอย่างเว้ยเลิกป่านกวนอเป็ดชี้อะเออโหဒီတိုင်းလွတ်ထားပြီးတော့ဗောနော်လမ်းကြောင်းတက်မဲ့အောင်စပိုတီပေးမယ်ဆိုလို့ရှိရင်ဒါပြဿနာတစ်ခုလည်းမဟုတ်ဘူးအပြစ်တစ်ခုလည်းမဟုတ်ဘူးဗောနော်ညီမကတော့ဟိုဒါဟိုအပူအလောက်တစ်ခုလို့မမြင်မယ်နဲ့ဗောနော်ပို့ပြီးတော့လမ်းကြောင်းတက်မဲ့သွားအောင်လို့စပိုတီပေးစီချင်တယ်ဗောနော်ဘာမှမတက်ဆိုင်တော့တယ်လို့ဟဲ့မျိုးပြောရလည်းမရှိဘူးတာမိတာလည်းမရှိဘူးဗောနော်လုံးဝစစိမ့်နေလို့မျိုးပဲဗောနော်မမြင်ရအောင်မမြင်ရအောင်ပြောပြပါတယ်ဒါပေမဲ့ကိုယ့်ဘက်မှာရက်တည်ပေးရမျိုးမရှိဘူးဗောနော်ဒီဟိုကိုမိပါဆိုရဲအတိုင်းစကားပြောပြရောင်းလိုက်ပါပဲဟုတ်ဟုတ်တယ်တော့ဦးတည်တော့ပဲခုချိန်ကြီးကိုနာမရှိရဲ့လူစားတယောက်မှမရှိဘူးဒီပြဿနာတစ်ခုခုဖြစ်နေမှာပဲကိုကိုအဖြေရှင်းရမဖြေရှင်းနိုင်ရင်ကိုခံမယ်အမျိုးကိုမိပါဆိုရဲကိုဟိုမမမမမရက်တည်ပေးခဲ့ဘူးပေါ့နော်အဲ့လိုမျိုးဒီဟိုကိုဦးလေးအတော်สัวแล้วกูบอกว่ามันไม่ชิเกอปะเนาะตะแกก็กูอ่ะโหมีบ้าแม่ตะโหลမျိုးแหละปะเนาะตะกองช่วยตะหยอดลงมาแหละครับเป็นชิมงซงเลยสัวเนี่ยยกจ๋าเบ้โหยกจ๋ายกจ๋าโหลนี่โหยกจ๋าอี้ขึ้นมาอีอะไรပြောပြီးတော့ย้ายตาโหမျိုးลูชื่อตุชิมาชักควဲခံရอ่ะโหပြောโหตะชูมีบ้าอีชิมาปะเนาะกูตาตะမျိုးနှိမ့်ฉပြီးတော့အမျိုးအချက်ကွဲခံရမျိုးဆိုအရင်နာချင်ရပါတော့အရင်လဲစိတ်နာရပါတော့ဟုတ်တယ်တကယ်လောက်ခံရအခုချိန်ဒီလောက်ခံရအောင်မယ်အခုချိန်ဆိုကိုကဒီနေမရနေလူတရားဖြစ်နေလေဘာပဲပြောဒါပေမဲ့တစ်ဖက်မှာကြားရတယ်အမျိုးတခြားမိဘရရှိမှာကိုသားသမီးဒီလိုမျိုးဖြစ်နေတဲ့အတွက်ကြောင့်မျိုးကိုရဲ့တချို့အတွင်းကြီးရာစာဖွင့်ပြောပြီးတော့ပေါ့နော်အမျိုးအချက်ခွဲခင်ရတယ်လို့ထင်တယ်ညီမအနေနဲ့အဲ့လိုမျိုးပြောခင်ရသူတို့စိတ်ထဲရှိလားမရှိလားမသိဘူးပေါ့ကိုကတော့အချက်ခွဲခင်ရတယ်လို့ပဲထင်တယ်ပေါ့နော်ဒါအခုချိန်ကြီးကို့အနေနဲ့ကြုံတွေ့နေရအောင်မှာပဲညီမကလည်းခေါင်းမာလို့ပြောလို့ရတယ်ပေါ့နော်သူတို့လက်ခံသည်ဖြစ်စီလက်ခံသည်ဖြစ်စီကိုကတော့ကိုရှိုက်တဲ့လမ်းပေါ်မှာကိုရှောက်မှာပဲအဲ့တော့ကို့ကိုထိန်းနိုင်နေလေအဲ့တော့ကိုအကောင်ဆုံးဖြစ်ဖို့အတွက်ကိုလုပ်မယ်အခုချိန်ကြီးဟိုသူတို့ပြောရအောင်ပေါ့နော်လက်မခံน้ำถองแกกูปะเนาะไอ้อ่ะจ้างมึงเลยกูดีเนี่ยที่ยอมนะปะลักขันแกมั้ยน้ำถองแกมั้ยสัวกูอ่ะดีโหลမျိုးผิดนี่มาอ๋อไม่เข้าปะเนาะจู้ซ้าแกกูอ่ะดีโหลลักขันจู้ซ้าแกกูอ่ะปะไอ้မျိုးโหตรุษิมาไอ้จีเลวะปะอ่ะโหดีโหลမျိုးเลหล่าอ่ะเนาะโหตะชู่ดีแมทเทตโตบาเรอินเทอร์วิวอ่ะปะเนาะดีทายาทรานเจนเดอร์เยดียกศีลเนาะอินเทอร์วิวอยู่ตรุษโอ้ปะเนาะจ่มใจปะผิดแต่ปะเนาะมะม้าโอ้ปะเนาะโจ้ซาแกปะแต่แม้ยาละกาอเซ้ขันยาโยกะปูเนี่ยตีมาอะไรโยละตีไปเปลี่ยนยาแกปะเนาะปะทุมาโกนามาไม่ชินามาเวโกยะมิป้าโกนามาชื่อซีจินะปะเนาะอติกาอเมเมปะโกนามายะติซีจินะโหอภิมาแลยังโกอนีเนี่ยคว่ชาเสร็จๆปะอะชินชินปะเนาะ LGBT อะชินชินโกเวโหဘလို့ပြမလားဟိုအနိုင်ချင်းခံရရပေါ့နော်ခံရကြအမျိုးကြီးကြုံလာရဲဒီတာမန်လူရကိုကိုနှိမ်ကြရဲခွဲခြားဆက်ဆံခံရရဲပြောဒီပေါ်နောက်ဆုံးဒီအချစ်ရေးပဲဖြစ်ဖြစ်ဘလို့အရာမျိုးပဲဖြစ်ဖြစ်ကိုကိုဟိုအနိုင်ချင်းခံရအခါမျိုးဆိုလို့ရှိရင်ကိုမိဖားရင်ခွင်ထဲမှာဟိုပြင်းငိုချင်တယ်ပေါ့နော်အခုချိန်ဒီပါပဲတခုခုအဆင်ပြေဖြစ်လို့ရှိရင်ကိုအိမ်မှာအရင်ပြန့်ချင်တယ်ဟိုမိသားစုနဲ့ပဲနွေ့နွေ့ထွေးထွေးနေချင်တယ်ပေါ့နော်ဒါပေမဲ့အိမ်ပြန်ဒီထက်ပို့ပြီးစိုးရပေါ့နော်အိမ်ပြန်ပြောရဲစိုးရပေါ့နော်အဲ့တန်ကြီးကိုခံစားနိုင်အောင်ပေါ့အဲ့တော့အခုတယောက်တည်းနေနေပေါ့တယောက်တည်းပါပဲတယောက်တည်းဆိုတာ
အိမ်ပြန်ပြစ်တဲ့အချိန်ဆိုတော့မိသားစုနဲ့တူတူနေပြစ်တယ်ပေါ့နော်မိညီမကခရီးထွက်ရအများပဲပေါ့နော်ခရီးထွက်တယ်ဒီဟိုခရီးထွက်ပြီးတော့ဒီရန်ကုန်တို့ဘာမှနေပြစ်တာများပဲပေါ့နော်အဲ့လိုချင်းတွေဖုန်းဆက်ချင်းတွေလားခေါ်လို့မရှိဘူးဒီနေ့ရန်ကုန်ဖုန်းမဆက်ဘူးအဲ့လိုဖုန်းလည်းမဆက်ဘူးအဲဖယ်ရောက်နေလဲလဲမမေဘူးဘာလုံးနေလဲလဲသူတို့စိတ်မဝင်စားဘူးပေါ့နော်အဲ့လိုဆိုတော့ကိုကပြောပြချင်တာပေါ့နော်ဒီနေ့ကဘာလုပ်တယ်ဘာကိုဘာအောင်မြင်နေရဲ့ကိုဒီနေ့ဘာကြော်ညာရရအဲ့လိုကိုမိဘကိုကိုရဲ့ပြောစရာအရာလေးပြောပြချင်တယ်ပေါ့နော်ဒါပေမဲ့ဒီလိုမျိုးမှပြောပြခွင့်မှမရှိတော့ပြောပြလို့မရဘူးပေါ့ဒီချင်းကဆက်သွားနေမှာလားမသိဘူး။ဆက်သွားနေမှာညီမကဒီကိုပို့ပြီးမိန်းမနဲ့ပို့သူအောင်မိန်းမနဲ့မိန်းမလို့တရားလို့လှအောင်ပြီးတော့ဟိုလူရဝင်အောင်ပေါ့နော်။ညီမကဆက်လုပ်နေမှာပဲ။ဒီတာမဲလူတရားနီနီဖြစ်အောင်ညီမကဆက်လုပ်နေမှာပဲ။ပြီးတော့နောက်ထပ်ခွဲစိတ်ပြုပြင်မှုရဲ့အနေနဲ့ညီမကစူးစမ်းနိုင်တယ်ညီမဝင်ငွေရှာနိုင်တယ်ဆိုရင်တော့ညီမအနေနဲ့ဆက်လုပ်နေမှာပဲပေါ့နော်။ညီမဘယ်တော့မှနောက်ဆုံးမှာမဟုတ်ဘူးပေါ့။ဆက်ပြီးတော့ချစ်ပေးကြပါအဲ့တော့ညီမလိုမျိုးထွန်းကျင်နာရေးဒီညီမတို့လိုမျိုးဖြစ်ချင်တဲ့သူတွေဆိုလို့ရှိရင်စူးစမ်းကြပါပေါ့နော်ပြီးတော့လမ်းကြောင်းမှန်ရအောင်ရှောက်ပါကိုယ့်ကိုဟိုပေါ့နော်လမ်းမမရအောင်လို့ကိုယ့်ကိုထိမ့်သိမ့်မှာလို့ပြီးတော့ဒီတာမင်ရကြမင်းမဆိုလို့ရှိရင်လည်းညီမတို့လက်ခံပေးပါညီမတို့ချစ်ပေးပါညီမတို့လိုမျိုးဒီလူတည့်ရဲ့လူမမဟုတ်ဘူးပေါ့နော်လူမတည့်တည့်ရဲ့ဒီဟိုရက်ွက်ထရပဲဖြစ်ဖြစ်ကိုယ့်ပတ်ဝန်းကျင်ရပဲဖြစ်ဖြစ်ကိုယ့်ကျောင်းကလူပဲဖြစ်ဖြစ်ဟိုဂရုစိုက်ပေးပါအထင်ကြီးပေးပါလို့ညီမပြောချင်ပါတယ်ကျေးဇူးပါကျေးဇူးတင်ပါတယ်